ညဘုရရဲ့တရားတော်တွေထဲကအခက်ခဲအနက်နည်းဆုံးပိုင်းဖြစ်တဲ့ပဋ္ဌံဒေသနာတော်တစ်ခုချင်းစီကိုသရုပ်ဖော်ပကြီးရေးဆွဲနိုင်ဖို့ဆိုတာဟာတကယ်တော့မလွယ်ကူလာပါဘူး။တရားဓမ္မနဲ့ဆိုင်တဲ့သဘောတရားပိုင်းတွေပါဝင်တာမို့ရေးဆွဲတဲ့သူရှားပါလာပါတယ်။တရုပ်ဖော်ပကြီးတွေရေးဆွဲလို့ရှိတဲ့ပကြီးကျော်ဖြူဆန်ကတော့တုံးညက်လောက်အချိန်ယူလိမ့်လာပြီးမှနှစ်ဆက်လေးပစ္စည်းတစ်ခုချင
ပါတယ်တရားဓမ္မနဲ့ဆိုင်တဲ့အကြောင်းအရာတွေကြည့်တော့အမှားရုံးမဖြစ်အောင်ကြီးရမယ်ကောင်းလို့ရတယ်ဖြစ်တာအကြောင်းပေါ့အဲ့တော့ဒီဆရာကြီးအရင်းအဲအကြောင်းအရာဖြစ်တယ်နောက်တော့ကြီးရတဲ့အပိုင်းမှာလည်းဟိုဒီပဌာန်းတရားတော်ကအရန်ကိုပဲဟိုနည်းနည်းသိမှုရဲ့အကြောင်းအရာဖြစ်တော့ဟိုကျွန်တော်အနေနဲ့ဒီဥစ္စာတွေကိုကြွန့်ကျင်လို့ကြီးတယ်လို့တော့မဟုတ်ပါဘူးကိုယ့်ရဲ့ဆရာသမားတွေဆရာတော်ကြီးတွေပေါ့နော်လူစီမှာကိုမသိတာကိုဟိုချင်းကပ်ပြီးတော့သူတို့မြင်ကြတဲ့စာအုပ်တွေကိုထားရတယ်အဲဒီဖတ်ပြီးကြမှာဒီစာအုပ်ခံစားပြီးကြမှာ၃နှစ်လောက်ကြောင်ကြည့်ပြရအောင်ပထမ24ပစ္စည်းဒေသနာတော်အကြောင်းပုံဖော်ရေးဆွဲထားတဲ့24ကားစလုံးကိုဝယ်မဲ့သူရှိရင်တော့ရောင်းမှာဖြစ်ပေမဲ့တကားချင်းစီကြားဖောက်ဝယ်မဲ့ဆိုရင်တော့ရောင်းဖို့အစီအစဉ်မရှိဘူးလို့ပကြီးဆရာကကြေညာထားပါတယ်။ပထမ24ပစ္စည်းကိုတပုံချင်းပုံဖော်ထားတဲ့ပကြီးကား24ကားအပါအဝင်ပထမနဲ့ဆက်ဆက်တဲ့တခြားပကြီးကားတွေအားလုံးပေါင်း44ကားကိုစီစီအခရိုက်လစ်တွေနဲ့ရေးဆွဲထားတာပါ။ဒီပြပွဲကိုဩဂတ်စ်2ရက်နေ့ကနေ9ရက်နေ့အထိလောကနဲ့ပကြီးပြကမ်းမှာ6ရက်ကြာပြသထားတာပါဗုဒ္ဓဒေသနာတွေကိုရေးဆွဲထားတဲ့ပကြီးကားတွေကလည်းဖြစ်ရှိသူပြိတ္တကိုအေးချမ်းမှုရတာတွေပေးစွမ်းနိုင်မှာပါတရားဓမ္မတွေကိုအခြေခံထားတဲ့ပကြီးကားတွေဟာလူသားတွေရဲ့မာနထောင်ဝမှုတွေကိုရော့ကျစေတဲ့အပြင်အပြားဆရာတွေရဲ့နှလုံးသားကိုလည်းလှုပ်ခတ်စေနိုင်ခဲ့တာပါအေးဒီလိုပကြီးကားတွေကဖြစ်တော့ဘာတွေရလဲဆိုတော့ဒီယောဂကြီးနဲ့လူသားကြီးပေါ့မာရှုမြင်ပုံရှုမြင်နည်းလေးတွေနော်အော်ဒီမှာအတ္တတွေကြီးတယ်အတ္တတွေကြီးတယ်ဘာမှလည်းပွားကြတယ်ထောင်လွှားကြတယ်ဘာမှလည်းမဟုတ်ကြပါလားဆိုတော့ဘိုးတရားလေးကသွားနေတဲ့အခါကျရင်ကျွန်တော်ကအခါတွေနော်အခုလောကကြီးပေါ့အများကြီးရှိနေအခါတွေကိုကျွန်တော်ကသိပြီးတော့မတွေ့တာတတ်တော့နော်တကယ်အစီအနှစ်တူအဘိုးတရားအစ်မန်းကိုသွားပြီးတော့ဒါဝဲအာကိုအာရပြီးတော့ဒီဘဝကြီးနေခဲ့ရင်လည်းသဘောတရားလေးရှိတာပေါ့နော်။အော်အဲ့ဒါမျိုးလေးအများကြီးကြပြဆရာတယောက်ရဲ့နှလုံးသားကိုလည်းရက်ခတ်ပါတယ်လို့ပြောချင်ပါတယ်။